好的。มูยาก็เกี่ยวรู้တော့မြောက်သူကဒီတိုင်းမှာတီတီပဲနေတာအဲထဲမှာတော့တအားကြီးရွာနေတာဆိုတော့အမူရအမူရတော့ကျွန်တော်ခံမလို့တော့မြောက်တာမဲ့သူရဲ့ high page တွေပြီးပြီးတော့သူရဲ့ low tone ကနည်းနည်း right ဖက်သွားတယ်ဆိုတော့လေအဲဒီဘက် flow တွေကလုံးဝမှတ်မိတယ်ပြောပြတာမပြောပြဘူးမပြောဘူးမဟုတ်ဘူး तू နဲ့ကျွန်တော်အဲ့နေတော့ show လို့ကောလုံးပြီးတော့ပြန်နဲ့ညာကြတော့မှပြောပြမဟုတ်ဘူးညီလွာကိုဖောက်ထွင်းပြီး we see ที่ sin mo twin jan le do ka ဟုတ်တယ်ဟိုသူတော့သူနဲ့ကျွန်တော်နဲ့တော့မပြောပြဘူးเนาะသူပြောလို့တော့လည်းမဟုတ်ဘူးသူပါမန်းတော့မသိဘူးကျွန်တော်ညမှပြန်ရောက်တော့မှအဲ့လိုကြည့်လိုက်တော့မှသူပြဖို့တော့များတယ်များတယ်เนาะအဲစာချုပ်ဟိုကျွန်တော်ထင်တာเนาะအဲ့ဒါကျွန်တော်တော့ဝါနဲ့မစားဘူးအဲ့သူရဲ့ flow တွေပြီးတော့သူရဲ့ high page တွေဩဒီဘေးရဒီဘဲနဲ့ကလောကတတိုင်းနဲ့သားတွေဆိုတော့လေဟိုအဲ့နေ့ကလည်း live ပေါ်ကလည်းအပြင်မှာလည်းကြားဘူးနေတာဆိုတော့သူရဲ့ high page တွေပြီးပြီးတော့သူရဲ့ low tone ကနည်းနည်း right ဖက်သွားတယ်ဆိုတော့လေအဲဒီဘက် flow တွေကလုံးဝမှတ်မိကိုကိုဖြိုးမြောင်ဖြစ်ဖို့ဟုတ်အမူရတော့ပြောလို့တော့မြောက် तू ကဒီတိုင်းမှာတီတီပဲနေတာအဲထဲမှာတော့ तू တအားကြီးရွာနေတာဆိုတော့အမူရတော့ကျွန်တော်ခံမလို့တော့မြောက်ဒါမဲ့အဲအတန် flow ကတော့ကိုဖြိုးမြောင်ဖြစ်ဖို့များကျွန်တော်ထင်တာဒီဘရာကျွန်တော်တို့မသိသူကဘယ်လိုလဲဆိုတော့နည်းနည်းအော်တိုကျွန်းနေများနေတော့လေအော်တိုကျွန်းကြီးနေအများကြီးထဲ့တာတော့အဲစိတ်တော့ခံမလို့တော့မရကျွန်တော်ကဟိုကလို့တော့ထင်ပါတယ်မဆိုးပြေလို့တော့ထင်တယ်ဘာလို့လဲသူရဲကောင်းကဘူးသူရဲကောင်းလူတီရဲမှာပါထားတယ်သူရဲကောင်းကသူရဲကောင်းကသူရဲကောင်းကတော့ကျွန်တော်ရင်းနှီးနေကြအတန်တော့မဟုတ်ဘူးကျွန်တော်ထင်တာတော့အစိုးရလိုင်းရဆိုမဲ့ဆိုရင်တော့မှပဲသိပ်ပြီးတော့ဟိုနည်းနည်းတော့မဖြစ်တဲ့လူတို့တော့ထင်တယ်ဘယ်လိုမျိုးလူအသိများတဲ့လူတော့မဟုတ်တော့ဘူးထင်တယ်ဒါမှမဟုတ်လေဟိုဟာတရုတ်ဆောင်ပိုင်းဆိုရင်လည်းအစိုးပိုင်းကျွမ်းကျင်တဲ့သူတော့ထင်တယ်သူရဲ့အတန်ကတော့ auto tune တော့နဲတော့နဲတယ်သူရဲ့ original voice ဒါမဲ့ကျွန်တော်တို့နဲ့သိမရင်းပြီးတော့ခံမှန်းလို့တော့မရဘူးနော်ကိုပြိုးမြအောင်လို့ထင်တဲ့လူတယောက်ပဲပြီးတော့မဆိုးပြေလို့ထင်တဲ့တယောက်ပဲဟိုကိုနေတို့ကြီးကတော့အစိုးကြီးတည်းတယ်နောက်ဆက်စားချင်းဒီပူပူတို့ပါတို့ပြီးတော့ကိုကျော်တို့ပါတို့အဲ့ဒါတွေကကျွန်တော်ပြောတဲ့အတိုင်းပဲလုံးဝခွက်တီးပဲဘာလို့သူတို့အတိုင်းနဲ့လုံးဝသိတာလေလीကျွန်တော်ကတော့တိတ်မခံမှန်းတော့ကျွန်တော်ကတော့တိတ်မခံမှန်းတော့ဟိုက तू ကလွယ်ပါတယ်ခံမှန်းတာလွယ်တယ်ဘာလို့ဒီဘက်ဒီတချင်းနားထောင်တတ်တဲ့သူတွေဒီဘက်ကတချင်း flow တွေကိုသိတဲ့သူတွေဆိုရယ်ဒါကြီးကဘသူပါဆိုတာသိပါတယ်သူရဲ့ကောင်ကိုပြုံးမြအောင်လို့လည်းမှန်းကြတယ်မဟုတ်ပါဘူးစာကြောက်ရုပ်လို့တော့ထင်တာပဲဟုတ်ပါဒီကြားရတော့ကျွန်တော်ဒီ interview တွေ့ရတော့သူကျွန်တော်ဘာလဲလာပြောဒီဦးเนาะဟိုအပြင်မှာလဲကိုယ်နဲ့ကျွန်တော်မပြောဘူးเนาะကျွန်တော်ထင်တာလေးပြောပြတာเนาะကိုယ်စိတ်မစိုးနဲ့ပြောပြတာပြောပြအောင်ပြောပြတာမပြောပြဘူးမပြောဘူးမဟုတ်ဘူး तू နဲ့ကျွန်တော်အဲ့နေ့တော့ show လုပ်တော့လုပ်ပြီးတော့ပြန်နဲ့ညာကြတော့မှာပြောပြမဟုတ်ပြန်နဲ့ညာကြတော့မှာအဲ့မှာ YouTube မှာတက်လာလို့ဆိုပြီးတော့ကြည့်လိုက်တော့ပါဩကိုပြောမြအောင်ဖြစ်ဖို့မမေးကြည့်ပါဦးမမေးကြည့်ပြီမပြောဘူးမပြောဟုတ်တကယ်ဟုတ်ပါလားနောက်တော့ကိုပြိုးကသူကဟိုဖရာတရားသမားဆိုတော့လीအတူနဲ့တိတ်စကားမပြောဘူးဟိုကကိုသွားပြောလိုက်တဲ့အချိန်သူဖရာတရားလုံးနေတဲ့အချိန်ဆိုဟိုအနောက်ရက်ဖြစ်မှာဆိုဟုတ်ဖရာတရားကဖရာသားသမားဆိုအကိုကြားတော့ပါသမားပါဟမ်ပါသမားရဲ့လားမာကျွန်တော်စကားပြောတော့သွားပြောလိုက်တရားရရတယ်ဟုတ်ဘူးလေ तू တခုခုလုံနေတဲ့အချိန်မှာဥမာတရားထိုင်နေတာမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးကိုကဖုန်းခေါ်တာမျိုးစာပို့တာမျိုးဒီကတင်ကတောင်ဆိုတော့အဲ့လိုမျိုးဟိုဟာအနောက်ရက်ဖြစ်သွားမှာဆိုလို့ပါအဲ့ဒါလေးပါဘာလို့ပါဦးလောဟိုနောက်ကြရင်ကျွန်တော်မီဒီယာမှာရှိတဲ့လူတွေကျွန်တော်အကောင်လုံးခေါ်မှာခေါ်ပြီးအဲ့ program တခုမှာအကောင်လုံးထိုင်ပြန်ပြူးမယ်အဲ့ camera အကိုတွေရောညိုးတာပါ။ညိုးတာတိရတာ။နောက်ကျသူတို့ကြီးပဲမွေးတာ။ညီမတော်ကောင်ကချီးသီးမှလူတွေပဲမွေးရတာ။နောက်ကျရင်အမားဘလူးခံစားရပါလေ။အဲ။မားဘလူးပါ။ဘာညာ။နော်။အဲ့တော့ message ကတော့လည်း reaction ပါလေ။လောက်ပြီးတော့လည်း။မဟုတ်မင်္ဂနော့ဟိုကျွန်တော်လှုပ်လိုက်ကျွန်တော်ပေါ်သလိုမျိုးဖြစ်သွားမှာဆိုလို့ပါ။ကျွန်တော်လည်းဒီမှာ तू ကနဲ့ तू လေးကောင်းနေတာလေ။ तू တို့ပေါ့ခံမန်းတာလေးပဲကောင်းပါ။ကျွန်တော်အဲ့ဒါဘသူပါဆိုရင်ကြည့်ရတယ် finger ပါမှာဆိုလို့။ဟိုအော်တိုကျူးလို့ဘာလို့ထဲလိုက်လို့ရှိရင်တော့အတန်ခံမန်းတော့ခတ်သွားတော့ပေါ့ channel ဒီတိုင်း
တုံးကောင်းပြီးသားလူတွေကြတော့ခံမှန်းလွယ်တာဒါပါပါဟုတ်ပါဘူးကျွန်တော်ကတော့လုံးဝတော့ဆောင်းမဲဆူလိုက်တာလည်းဟုတ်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 တို့သူကတော့တိုင်းသိပြီးသည်လုံးဝလက်နဲ့လျောင်းမြင်ဆောင်မကြံဘူးနော်တအားချစ်ရတဲ့လူတိုင်းဝမ်းချစ်ကြတဲ့အကိုဆိုတော့လည်းသိကြတာပါပဲနော်ကျွန်တော်တို့အကိုကြီးဆိုတော့ဘယ်လိုပြောချင်တာချစ်တာပေါ့ကျွန်တော်တို့ကဒီမြန်မာနိုင်ငံလိုဘယ်လိုပြောရမလဲလုံးဝ top 10ထဲမှာမှဟိုချစ်ဖို့လည်းကောင်းတယ်ဟိုအပြင်မှာတော့တစ်ခါမှတော့မဆိုးဘူးပေါ့နော်ဒါပေမဲ့သူ့ရဲ့တရင်လေးတွေကြားရတာလေးတွေအဲပြီးတော့သူ့ရဲ့ look လေးတွေကကျွန်တော်တို့အတူယူစရာပေါ့နော်နောက်တက်တဲ့ကြောင့်ကျွန်တော်ကျတော့ junior လေးတွေပေါ့နော်ချင်းပြောရင်သူ့ရဲ့ကလေးအသာသာပဲရှိတာဆိုတော့ချုပ်ဖို့ကောင်းပါတယ်ကျွန်တော်တို့တို့ရဲ့နောက်ကြီးနော်ချုပ်ဖို့ကောင်းတော့နော်ဆာဖာတော့ဆာဖာရီကိုတစောပြန်သွားတာကျွန်တော်ထွက်စေချင်ပါတယ်နမိုးဆိုသူအဲ့ဒီဟိုကဘာလဲပူပူလောင်လောင်ကြီးနဲ့မှသူဒုက္ခခံနေရမှာလေစောစီတော့ကတော့လည်းအေးရပါဘူးဟုတ်မပါပါဘူးလာပြန်ပြီမပါပါဘူးမပါပါဘူးကမ်းလန့်ရတော့ကျွန်တော်လှုပ်ချင်ပါတယ်ဘာလို့ဆိုကျွန်တော်စကေးတွေပါထုတ်ပြရပြောအဲဝတ်စုံချင်ပါမသိသူတို့ကမ်းလန့်ခဲ့မယ်ဆိုရင်တော့သူတို့ပေးရဝတ်စုံပေါ့အဲ့ဒီကျင်းတဲ့ဝတ်ဆောင်ဆိုရင်တော့ကျွန်တော်ဒီမှာကျွန်တော် Marvel တို့ DC တို့ကြိုက်တာဆိုတော့လေအဲ့ထက်ကနေ career တစ်ခုခုပေါ့အမလာမြတ်ကြီးကငါပေးကြိုက်တယ်သူ့ကိုမိုက်တယ်သူကြိုက်တယ်